အခက်ခဲဆိုတာကျွန်တော်တို့ကြက်ကြက်မကြက်ကြက်ကျွန်တော်တို့ဘဝမှာညစမ်းမှာအခက်ခဲဆိုတာကြက်ကြက်မကြက်ကြက်ကျွန်တော်တို့ရဲ့ဘဝမှာညစမ်းမှာစီးပွားရေးလုပ်တဲ့နေရာမှာဖြစ်ဖြစ်ဒါမှမဟုတ်ကျွန်တော်တို့ရဲ့ကိုယ်ရေးကိုယ်တာဘဝမှာဖြစ်ဖြစ်ဘယ်နေရာမှာမဆိုပညာရေးပဲဖြစ်ဖြစ်ဘယ်နေရာမှာမဆိုကျွန်တော်တို့ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေအခက်ခဲတွေကျွန်တော်တို့ညစမ်းနေရမယ်ပြဿနာတွေကျွန်တော်တို့ရှင်းနေရမယ်အဲ့တော့ COVID-19 ဖြစ်တယ်ပဲစဉ်းစားကြည့်အဲ့လားဒီကျွန်တော်တို့တစ်ခါမှမမျှော်လင့်ထားရတော့အောင်ပေါ့နော်ပြဿနာတွေအဲ့လားဒီရှင်းရတယ်စီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေကျန်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေလူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေအဲ့လားဒီသွားကြနိုင်မသွားရတာတွေလှုပ်ချင်နိုင်မလှုပ်ရတာတွေအများကြီးပဲကျွန်တော်တို့ညစမ်းကြရတယ်ဒါဆိုတော့ကျွန်တော်အဲ့လာဒီကျွန်တော်တို့လူမှန်းတိတက်ဆရွယ်လေးကအခက်ခဲဆိုတာကျွန်တော်တို့ ਨੇ ဒွန်တွဲပြီးတော့ရှိလာတာဖြစ်တယ်။အဲ့လာဘယ်ချိန်ထိရှိမှလဲဆိုတော့ကျွန်တော်တို့မကွယ်လွန်ခင်မသေးခင်အချိန်ထိကိုပဲကျွန်တော်တို့အခက်ခဲတွေကအနည်းငယ်များပဲကျွန်တော်တို့ဖြေရှင်းနေရမှာသိကြတယ်။အဲ့ဒီကြောင့်အခက်ခဲနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အဓိပ္ပာယ်ဖွင့်တာမှန်မှုလို့ဘာလို့ဆိုတော့အဓိပ္ပာယ်ဖွင့်တာမမှန်လို့ရှိရင်ကျွန်တော်တို့ဘာဖြစ်လာမလဲဆိုတော့ကျွန်တော်တို့ခံစားမှုမကောင်းအောင်ဖြစ်လာမယ်။ခံစားမှုမကောင်းအောင်ဆိုလို့ရှိရင်အဲ့ဒီအခက်ခဲကိုရင်ဆိုင်တဲ့နေရာမှာဖြေရှင်းတဲ့နေရာမှာကျွန်တော်တို့ဘလို့မှအလားပါလဲပျော်ပျော်ရွှင်ရွှင်ဖြေရှင်းနိုင်မှာမဟုတ်ဘူး။ထိထိရရဖြစ်ရှင်းနိုင်မှာမဟုတ်ဘူးအဲ့တော့ကြောင့်အခက်ခဲကိုကျွန်တော်တို့အကောင်းဆုံးအဓိပ္ပာယ်ဖွင့်ဖို့လိုတယ်အဲ့တော့ဒီမှာကြည့်တဲ့မိတ်ဆွေတွေဟလာပါလေအခက်ခဲကိုဘယ်လိုအဓိပ္ပာယ်ဖွင့်ကြမလဲကျွန်တော်အနေနဲ့တော့ဟလာလေဒီမှာကြည့်တဲ့မိတ်ဆွေတွေကိုအားလုံးတို့ကိုအကျိုးရှိစေမယ်ဟလာဒီအဓိပ္ပာယ်ဖွင့်ဆိုချက်လေး၅ခုကျွန်တော်အနေနဲ့မျှဝေခြင်းနဲ့နံပါတ်၁ကတော့ပါဆိုတော့အခက်ခဲတွေကကျွန်တော်တို့လူလားမြောက်စေတယ်ကျွန်တော်တို့ကဘာနဲ့တူလဲဆိုတော့အခက်ခဲလုံးဝမရှိတဲ့ဘဝကမိဘအလိုလိုက်ချင်းခံထားရတဲ့တာသမီနဲ့တူတယ်မိဘအစစအရာအကုန်လုံးအလိုလိုက်ထားတဲ့ခါကျတော့ကိုကဟလာပါလေဒီဘာမှဖြစ်ချင်းစရာမလိုဘူးအဲ့ဒါဒီလိုချင်တာတွေအကုန်လုံးကလည်းရနေလဲအကုန်အဆင်ပြေနေတယ်ဒါပေမဲ့အဲ့လာတကယ်တကယ်တမ်းလက်တွေ့ကြလာဆိုတော့ဒီလက်တွေ့ကြဖို့သိမလွယ်နိုင်အဲ့တော့ဆိုလိုတဲ့တော့လူအများစုတွေဘယ်လိုမှလက်တွေ့မကြနိုင်ဘူးဒါအတွက်ကြောင့်ကျွန်တော်တို့အခက်ခဲတွေနဲ့ရင်ဆိုင်လာပြီးလောကဏ္ဍတရားနဲ့ရင်ဆိုင်လာပြီးဆိုတဲ့အခါမှာကျွန်တော်တို့သိလာတယ်ဒါဆိုတော့အချို့အရာတွေကကျွန်တော်တို့ထင်သလိုမဟုတ်ပါလားအချို့အရာတွေကကျွန်တော်တို့ထင်သလိုမလွယ်ကူပါလားဒါတွေကိုသိလာတဲ့အတွက်ကြောင့်ကျွန်တော်တို့ဘာဖြစ်လာလဲဆိုတော့လူလားမြောက်လာတယ်ဥပမာတရားသဘောတွေပါတယ်ဥပမာကိုမိသားစုဝင်တွေထဲမှာကိုအမရန်ချစ်ရတဲ့အဖိုးအဖွားတွေဒါမှမဟုတ်အဲ့ဒါဒီပြောကောင်းမဆိုကောင်းအဖေမေပဲဖြစ်ဖြစ်အမွေကိုချားချစ်ရတဲ့လူတွေချားကိုရဲ့ဆွေမျိုးသားချင်းတွေကိုချစ်ရတဲ့လူတွေဒီလူတွေကတယောက်ယောက်ပွေလွန်သွားတာတော့ပါဘူးဒါမျိုးငငယ်လုံးကကြုံရတာတွေရှိတယ်ရှိလာလို့ရှိရင်ကျွန်တော်တို့ဘာဖြစ်လာလဲဆိုတော့ဩအလားပါလေတေချင်းတရားဆိုတာဒါပါလားငါတို့လည်းတစ်နှစ်ကြာရင်ဒါမျိုးတွေကြုံရမှာပါလားဆိုတော့ကျွန်တော်တို့လည်းသိလာတဲ့အခါမှာကျွန်တော်တို့ပို့ပြီးတော့လူလားမြောက်လာတယ်ပြီးတော့နံပါတ်နဲ့အခက်ခဲတွေကကျွန်တော်တို့ပုံပြိုးထုတ်တတ်စေတယ်ကျွန်တော်တို့အုံနောက်ကိုဘယ်ချိန်မှအများဆုံးသုံးလဲဆိုလို့ရှိရင်အခက်ခဲကြုံရတဲ့ချိန်မှအများဆုံးသုံးလာမယ်ကိုကိုမေးရတဲ့မေးခွန်းဟာဟလားငါတို့ဘယ်လိုလုပ်ရင်ရမလဲဘယ်လိုလုပ်ရင်ရမလဲဘယ်လိုလုပ်ရင်ရမလဲဘလိုလို့ငါတို့ပို့ပြီးတော့တိုးတက်လာမယ်ဒါမျိုးတွေကိုယ့်ဟာကိုပြန်ပြီးတော့မေးတဲ့ခါကျတော့ဘာဖြစ်လာလဲဆိုတော့ကျွန်တော်တို့ပို့ပြီးတော့ဖွံ့ဖြိုးတိုးတက်လာတယ်အခက်ခဲတစ်ခုကိုကြော်လိုက်ပြီးတဲ့အချိန်မှာကျွန်တော်တို့ဟာဟလာပါလေဒီနောက်တစ်ဆင့်ကိုရောက်သွားတယ်အဲ့တော့ဘာဖြစ်လဲနံပါတ်3ကအခက်ခဲတွေကကျွန်တော်တို့နောက်တစ်ဆင့်ကိုမြင့်တင်ပေးတဲ့လှေကိရစ်တွေဖြစ်တယ်အခက်ခဲတွေကကျွန်တော်တို့နောက်တစ်ဆင့်ကိုမြင့်တင်ပေးတဲ့လှေကိရစ်တွေဖြစ်တယ်ဥပမာကျွန်တော်တို့ဘဝမှာအခက်ခဲတွေသာမရှိလို့ရှိရင်ခုနကလိုမျိုးပဲကျွန်တော်တို့ခေါင်းသုံးပြီးတော့တိတ်ပြီးစဉ်းစားမှမဟုတ်ဘူးလေလာတဲ့မှုတွေကျွန်တော်တို့တိတ်ပြီးတော့လုတ်ဖြစ်မှာမဟုတ်ဘူးတော့အဲ့ခါမှာမဖြစ်လာလေဟလာဒီကျွန်တော်တို့နောက်တစ်ဆင့်ကိုတက်ဖို့လဲလွယ်ကူလာမှာမဟုတ်တော့ဒါပေမဲ့အခက်ခဲတဲ့ရင်ဆိုင်ရတဲ့ကြောင့်ကျွန်တော်တို့စဉ်းစားတယ်စူးစမ်းတယ်အဲ့လိုနဲ့ကျွန်တော်တို့နောက်တစ်ဆင့်ကိုတက်သွားတယ်အဲ့တော့ဒီမှာကြည့်တဲ့မိတ်ဆွေတွေစဉ်းစားကြည့်ပါဟလာကိုလက်ရှိဒီအချိန်တွေရောက်လာဖို့အတွက်ကိုကိုအချိန်တုန်းကဟလာဒီတွန်းဖို့တို့လိုမျိုးဖြစ်ခဲ့တဲ့အခက်ခဲတွေရင်ဆိုင်ခဲ့တဲ့အခက်ခဲတွေကဘာတွေလဲစဉ်းစားကြည့်ပါအဲ့ဒီအခက်ခဲတွေကြောင့်ပဲကိုအခုချိန်မှာနောက်တစ်ဆင့်မြင့်တက်လာတယ်မလားအဲ့တော့ကြောင့်အခက်ခဲတွေကကျွန်တော်တို့နောက်တစ်ဆင့်ကိုမြင့်တင်ပေးတဲ့လေကိရစ်တွေဖြစ်တယ်နံပါတ်၄အခက်ခဲတွေကကျွန်တော်တို့ရဲ့ဘဝကိုရသပြည့်စုံစေတယ်အဲ့လားစဉ်းစားကြည့်ပါအဲ့လားကိုကဒီတစ်ချိန်ကြလို့အသက်အရွယ်တစ်ခုရောက်လာတဲ့အတွက်ကြောင့်ကိုကဒီပတ်ဝန်းကျင်ရလူတွေကိုကိုရဲ့ဘဝအတွေ့အကြုံတွေကြောင့်ပြန်ပြီးတော့ share လုပ်တဲ့အချိန်မှာအရာအားလုံးကအကုန်အဆင်ပြေနေတာပဲမွေးကလေးကအကုန်အဆင်ပြေတယ်အဲ့လားဘာလဲဘာမှအနေအမြင်အတက်ကြတွေဘာမှမရှိဘူးအကုန်လုံးပြေလည်နေမှတော့ဟဲ့လားကိုပြောနေတဲ့စကားကိုဘယ်သူကစိတ်ဝင်စားတော့မလဲအကယ်၍မြန်ကျွန်တော်တို့ကဟဲ့လားဘာလဲဒီဘယ်တော့ဆိုရင်တော့ဘလောက်အဆင်ပြေတယ်အဲ့မှာဘယ်နေရာလဲရောက်မိသားစုနဲ့ပတ်သက်တဲ့အခက်အခဲတွေဖြစ်တယ်ဘယ်တော့လဲရောက်ရောဟဲ့လားဒီစီးပွားရေးကထင်သလိုမဖြစ်ဘူးဘာမှကြတော့အလိန်ခံရတယ်ဘာမှကြတော့သစ္စာဖောက်ခံရတယ်ဘာမှကြတော့နောက်ကျောဓာတ်နဲ့ထိုးခံရတယ်အဲဘာမှကြတော့မိတ်ဆွေကောင်းတွေနဲ့တွေ့တယ်ဘသူတွေကကိုယ်ကိုဆွတ်တင်ပေးတယ်ဘသူတွေကတော့ကိုယ်ကိုတွန်းချတယ်လူမျိုးတွေကျွန်တော်တို့ကပြောတဲ့အခါမှာကျွန်တော်တို့ဘာနဲ့တူလဲဆိုတော့တကယ်ကိုရုပ်ရှင်ကောင်းကောင်းဟဲ့လားဒီတကားပေါ့နော်ဒါမှမဟုတ်ဝတ္ထုကောင်းတပုတ်ကိုဖတ်ရတကယ်တော့ပဲရတာပြည့်စုံတာနောက်အခါကျတော့အသက်ကြီးလာတဲ့အခါမှာကျွန်တော်တို့မှာရှိတဲ့ရှိထက်တဲ့ဟဲ့လားဒီပညာဉာဏ်တွေအကုန်လုံးပြည့်စုံနေဖို့ဆိုလို့ရှိရင်အခုနောက်တော့ဟဲ့လားဒီကောင်းတဲ့အဖြစ်အပျက်တွေကကျွန်တော်တို့တနည်းတစ်ပုံပတ်မိုးပေးသလိုမျိုးပဲမကောင်းတဲ့အဖြစ်အပျက်တွေအခက်ခဲတွေကလည်းကျွန်တော်တို့ဘဝကိုဟဲ့လားဒီပုံစံတစ်မျိုးနဲ့ရတာပြည့်စုံနေတယ်ဒါအဲ့တော့ကြောင့်ကျွန်တော်တို့ဟဲ့လားဒီအခက်ခဲကမလွဲမသွေရဲ့လားရင်ဆိုင်ရမယ့်အတူတူပေါ့နော်ဒါကဒီအခက်ခဲတွေကြောင့်ငါတို့ဘဝကပို့ပြီးတော့အဓိပ္ပာယ်ရှိလာတယ်လို့ကျွန်တော်တို့အနေနဲ့ခံယူလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရင်ထဲမှာခံစားမှုကောင်းရတယ်နေလို့ပုံပြီးကောင်းလာတော့ပြီးတော့အားလုံးပဲအခက်ခဲတွေကကျွန်တော်တို့ခေါင်းဆောင်ဖြစ်လာစေတယ်အခက်ခဲမရှိရင်ဟလာခေါင်းဆောင်မလို့ဟလာဒီလူဖွဲ့စည်းတွေကအကြအားလုံးတော့သူဖြည့်ရှင်းပေးနိုင်မှာတော့ဟလာဘလို့မှခေါင်းဆောင်တွေအဲ့ဒီလူဖွဲ့စည်းမှာလိုရမှာမဟုတ်ဘူးဒါပေမဲ့လည်းဟလာဒီအခက်ခဲတွေပေါ်လာတဲ့အချိန်မှာလီဒါတွေကလူတွေကိုစုစည်းပြီးတော့အဲ့ဒီအခက်ခဲတွေကိုဖြည့်ရှင်းပြီးတော့နောက်တစ်ဆင့်မြင့်အောင်ဘလို့လုပ်မလဲဆိုတာစဉ်းစားပေးလာနိုင်ပြီဆိုရင်သူ့ကိုလူတွေအားလုံးကဟလာပါလေဒီဝိုင်းပြီးတော့ခေါင်းဆောင်တင်ကြတယ်ခေါင်းဆောင်တင်ကြပြီးတော့သူကဟလာဒီလူတွေကိုဥဆောင်ပြီးတော့လူဖွဲ့စည်းကိုပုံမကောင်းမွန်တဲ့အခြေအနေတစ်ခုဖြစ်လာအောင်တွန်းပို့ပေးနိုင်တဲ့ဟလာဒီလီဒါတွေဖြစ်လာကြတယ်ဒါအဲ့တော့ကြောင့်အခက်ခဲတာမရှိရင်စဉ်းစားကြည့်ပါ
COVID 19 နေပါတယ်ပြည့်ကြတယ်ပြည့်တဲ့အခါမှာဟလာဒီစီးပွားရေးလုပ်ငန်းတွေကဆက်ပြီးတော့ရက်တီဖို့အတွက်ဘယ်လိုလုပ်ရမလဲဆိုတာစဉ်းစားရတယ်အဲ့ဒီတိုင်းပဲကိုယ့်ရဲ့ဒီအဖွဲ့အစည်းတွေမှာရှိတဲ့ဝန်ထမ်းတွေရောဂါကူးစက်ခံရခြင်းမရှိအောင်ဘယ်လိုလုပ်ရမလဲဆိုတာစဉ်းစားရတယ်လူတွေကိုမော်တီဗေးရှင်းတက်အောင်လုပ်ရတယ်ဟလာဒီဝင်ငွေထွက်ငွေတွေဓာတ်တွေကိုချိန်ညှိရတယ်လုပ်ရတယ်အများကြ
လက်ခံပါလက်ခံပြီးတော့အခက်အခဲတွေကိုကျေးဇူးတင်ပါအခက်အခဲတွေကိုအသုံးချပါအခက်အခဲတွေရရင်တဆင်းနောက်တဆင်းကိုမြင့်တက်အောင်လုပ်နိုင်ဖို့ကြိုးစားပါအားလုံးပဲကျေးဇူးအများကြီးတင်တယ်အဲ့တော့ဒီပိုင်းလေးမှာအခက်ခဲနဲ့ပတ်သက်ပြီးတော့ကျွန်တော်နေနဲ့ဟလာဒီဘယ်လိုမျိုးအဓိပ္ပာယ်ဖွင့်မလဲဆိုတဲ့အချက်တွေကျွန်တော်နေနဲ့မျှဝေခဲ့တယ်ဒီချက်လေးနဲ့ပတ်သက်ပြီးတော့သေချာလေးပြန်ပြီးတော့စဉ်းစားကြည့်ပါခုပွားနဲ့ရှင်ပြီးတော့လည်းပြန်ပြီးတော့သုံးသက်ကြည့်ပါအားလုံးပဲကျေးဇူးအများကြီးတင်တယ်ဟလာဒီမှာကျေးဇူးမိတ်ဆွေတွေနဲ့ဟလာဒီကျွန်တော်တို့နဲ့ဆက်ပြီးတော့လေ့လာကြတယ်ဘယ်လိုရှင်ကျွန်တော်တို့ Breakthrough Coaching Training and Consulting မှာTLJ Transformational Leadership Journey ဆိုတဲ့သင်တန်းလေးရှိတယ်။အဲ့ဒီသင်တန်းကဟလာကျွန်တော်တို့ဟလာဒီမြန်မာနိုင်ငံမှာခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့တက်ရောက်သူအများဆုံးသင်တန်းတစ်ခုဖြစ်တယ်။လူတွေအခုချိန်ထိတောင်းနဲ့ချီးမြှင့်ထားပြီးလုပ်ငန်းရှင်တွေ၊ manager တွေ၊ level တိတိယဦးဆောင်သူတွေပါတယ်။သူတို့ရဲ့ mindset တွေ၊သူတို့ရဲ့ခံစားမှုတွေ၊သူတို့ရဲ့အပြုမှုတွေဒါတွေနဲ့ပတ်သက်ပြီးတော့ခေါင်းဆောင်ဘယ်လိုမျိုးတွေလုပ်မလဲ။လက်ရှိသူလုပ်နေတဲ့အဖွဲ့အစည်း၊သူဦးဆောင်နေတဲ့လုပ်ငန်းကိုပို့ပြီးတော့တိုးတက်ပြောင်းလဲလောက်အောင်ဘယ်လိုမျိုးဦးဆောင်မလဲ။ဘယ်လိုမျိုး plan တွေချမလဲ။တခြားလူတွေကိုသူ့စကားနားထောင်လောက်အောင်ဘယ်လိုတွေလုပ်မလဲ။သူ့ကိုယ်သူလူတွေလေးစားထိုက်တဲ့စံပြခေါင်းဆောင်တယောက်ဖြစ်လာအောင်ဘယ်လိုမျိုးတွေလုပ်မလဲအဲ့တော့သူလက်ရှိရနေတဲ့ရလက်တွေကိုဟလာဒီဇာလက်ချီပြီးတော့တိုးတက်ပြောင်းလဲလာအောင်ဘယ်လိုလုပ်မလဲဒါတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မနက်9:00ရနေပြီးတော့ည9:00အထိကိုကမ့်သွင်းထားတယ်လို့မျိုးပဲကျွန်တော်တို့ online ရပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှင်အပြင်မှာ hotel တွေမှာပဲဖြစ်ဖြစ်ကျွန်တော်တို့တင်ကြတာဖြစ်တယ် covid ကာလမှာတော့ကျွန်တော်တို့နေဒီ online ရနေပဲ zoom နဲ့ပဲကျွန်တော်တို့လုပ်ဖြစ်ကြတယ်အဲ့တော့အခုချိန်ထိလည်းကျွန်တော်တို့တင်နှန်းသားပေါင်းခုနပြောသလိုပဲကျွန်တော်တောင်းနဲ့ချီပြီးတင်ထားပြီးမြန်မာတနိုင်ငံလုံးကမျိုးပေါင်းများစွာတင်နှန်းသားတွေတက်ကြတယ်ဒါတွေအတွက်ကြောင့်ဒီမှာရှိတဲ့မိတ်ဆွေတွေနေနဲ့အကယ်၍မင်းကိုယ့်ရဲ့ခေါင်းဆောင်မှုကိုလက်တွေ့ကြကြနဲ့ညှင့်တင်ပြီးတော့ဟလာဒီတိတာထင်ရှားတဲ့တိုးတက်ပြောင်းလဲမှုတွေကိုလုပ်ချင်တယ်ဆိုလို့ရှိရင်ဟလာကျွန်တော်တို့ Retro Coaching Training and Consulting နဲ့ဆက်သွယ်ပါလို့ကျွန်တော်လည်းပြောချင်တယ်ဟလာ TLJ ကိုစိတ်ဝင်စားတဲ့မိတ်ဆွေတွေနေနဲ့ကျွန်တော်ရဲ့ဒီ comment မှာဟလာဒီ TLJ ဆိုပြီးတော့ရေးခဲ့ပါဒါမှမဟုတ်ရင်ကျွန်တော်တို့ Retro ကိုဆက်သွယ်ပါဆက်သွယ်ပြီးတော့ TLJ သင်တန်းတက်ချင်လို့ပါဆိုပြီးတော့ဟလာဒီစုံစမ်းပေးမြန်လို့လည်းရပါတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ကျွန်တော် manager မှာလည်းဆက်ပြီးတော့မျှဝေပါဦးကျေးဇူးအများကြီးတင်ပါတယ်